ကျွန်တော်ငငယ်တုန်းကဓာတ်ပုံလေးတွေကိုအခုလိုမျိုးပုံလေးထုတ်ပြီးကျွန်တော်ကသိလေးရှိတယ်ဒီပုံလေးဆိုရင်တော်တော်ကြာပြီအဲ့အတွက်ကျွန်တော်ဒီမှာတော်လေးကိုပြည့်စည်နေပြီနော်ကို့မှာအဲ့လိုမျိုးပြည့်စည်နေတဲ့ပုံလေးတွေရှိရဆိုရင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးပါ Hello အားလုံးပဲမင်္ဂလာပါ Fantasy Wizard YouTube channel ကနေပြီးတော့ပြန်နေကြိုဆိုပါတယ်ကျွန်တော်ရဲ့ channel လေးက photo editing video editing နဲ့ပတ်သက်တဲ့အကြောင်းပါလေ AI အကြောင်းတွေ YouTube နဲ့ပတ်သက်တဲ့အကြောင်းတွေကိုအမြဲတမ်းတင်ဆက်နေတဲ့ channel လေးဖြစ်တဲ့အတွက်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားရဆိုရင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ပေးပါဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလို့ကိုယ့်အတွက်အကျိုးတစ်စုံတစ်ခုရှိရဆိုရင်လည်းကျွန်တော်ရဲ့ဗီဒီယိုလေးကို like လေးနှိပ်ခဲ့ပေးလို့ရပါတယ်ကျွန်တော်ဗီဒီယိုလေးစပါမယ်ဒီဗီဒီယိုမှာတော့အခုလိုမျိုးဟောင်းနှက်ပျက်စီးနေတဲ့ပုံလေးတွေကို AI website တစ်ခုကိုအသုံးပြုပြီးတော့ကျွန်တော်ပြုပြင်ကြည့်မှာဖြစ်ပါတယ် browser တစ်ခုထဲသွားပြီးတော့ address bar မှာကျွန်တော်ရေးပြထားတဲ့ Vans AI ဆိုတာရေးလိုက်ပါဒီအပေါ်ဆုံးက AI website လေးကိုအသုံးပြုပြီးတော့ကျွန်တော်ပြုပြင်မှာဖြစ်ပါတယ်အဲ့အတွက် Vans AI website လေးနဲ့ဝင်လိုက်ပါမယ်ကိုက website မှာအသုံးမပြုခြင်းဘူး application အနေနဲ့အသုံးပြုခြင်းနဲ့ဆိုရင်လည်းဒီမှာသူ့ရဲ့ application ကို download ဆွဲဖို့ link လေးပါပါတယ် open အောင်နှိပ်လိုက်ပါ download anyway ဒါဆိုရင်တော့ application အနေနဲ့ကိုယ့်ရဲ့ဖုန်းလေးကို download ဆွဲနေပါဖြစ်ပါတယ် install ကိုနှိပ်ပြီးတော့ application အနေနဲ့ကျွန်တော်တို့အသုံးပြုနိုင်ပြီဖြစ်ပါတယ်အကောင့်ဖွင့်ဖို့အတွက်ညာဘက်တောင်းကမြင်းသေး3ကြောင်းကျွန်တော်နှိပ်လိုက်ပါမယ်အဲ့ဒီမှာကျွန်တော်က login ဆိုတာနှိပ်ပါမယ် Google icon နှိပ်ပြီးတော့ကျွန်တော်တို့ရဲ့ Gmail account တစ်ခုနဲ့ချိတ်ဆက်လိုက်တာနဲ့ဒီ website ကိုကျွန်တော်တို့အသုံးပြုနိုင်ပြီဖြစ်ပါတယ် Okay ဒါဆိုရင်တော့ကျွန်တော်တို့ Vans AI ဆိုတဲ့ website လေးကိုအသုံးပြုလို့ရပြီဖြစ်ပါတယ်ကျွန်တော်တို့ရဲ့ပုံလေးကိုပြုပြင်ဖို့အတွက်ဒီမြင်းသေး3ကြောင်းကိုပဲဆက်နေမယ်ကျွန်တော်တို့ဒီအောက်က restore all photo ဆိုတာလေးကိုကျွန်တော်ဝင်လိုက်ပါအပေါ်ဆုံးက AI photo restorer ဆိုတာလေးကိုကျွန်တော်နှိပ်လိုက်ပါမယ် upload image ကိုနှိပ်ပါမယ် select photo ကိုနှိပ်ပြီးတော့ကိုပြုပြင်နေတဲ့ပုံလေးကိုကျွန်တော်ရွေးပြလိုက်ပါကျွန်တော်တော့ဒီပုံလေးကိုပြုပြင်ပါမယ် A few moments later ဒါဆိုရင်တော့ကျွန်တော်တို့ AI ပြုပြင်ပြီးတဲ့ပုံလေးရပါပြီဒီပုံလေးကိုကိုယ့်ရဲ့ဖုန်းမှာတင်ဖို့အတွက် download ကိုနှိပ်ပါမယ်ခဏဆောင်ပြီးလိုက်တဲ့အခါမှာတော့ကိုယ့်ရဲ့ဖုန်းတွေကို download ဆွဲပြီးဖြစ်ပါတယ် free အသုံးပြုတဲ့လူတွေကတော့အကန့်အသတ်နဲ့ပဲသုံးလို့ရမှာဖြစ်ပြီးတော့သူက subscribe လုပ်မယ်ဆိုရင်တစ်လကို$8နီးပါးကျမယ်เนาะပုံ200လောက်ထိကိုသူကတစ်လမှာလုပ်လို့ရမယ်ပေါ့နော်ပြီးတော့တခြား AI feature တွေလည်းသူကရရှိပါလိမ့်မယ်အဲ့ဒီအတွက်ကိုက feature တွေအကုန်လုံးသုံးကြည့်တယ်ဆိုရင်တော့ subscribe လုပ်ပြီးတော့ကျွန်တော်ကသုံးလို့ရပါတယ်ပြီးတော့ကို့မှာလည်းပုံဟောင်းတွေရှိရဆိုရင်ဒီနည်းလေးနဲ့သုံးပြီးတော့စမ်းကြည့်ပါအခြေအနေဘယ်လိုရှိလဲဘယ်လောက်ထိပြုပြင်ပေးနိုင်လဲဆိုတာကိုဒီဗီဒီယိုရဲ့ comment အောက်မှာရေးခဲ့ပေးလို့ရပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်